အားလုံးပဲမင်္ဂလာပါဗျကျွန်တော်ကတော့နိုဘယ်ပါဗျအေးမှားလို့ကျွန်တော်ကကျော်ကြီးပါယူဟလိုင်းမှာကြိုးဆိုပါတယ်ဒီနေ့ကျွန်တော်ဘီရိုပြပြပေးထားမယ့်အကြောင်းအရာလေးက season 19 we 2 mission ဘယ်လိုဖြစ်ရမလဲဆိုတာပြပြပေးထားမှာဖြစ်ပါတယ် okay let's go ပထမ mission ကpick up 4 grit in 20 matches in classic mode classic mode မှာပွဲ20ကစားပြီး4 grit grit ခန်း20ကောင်းမှာဖြစ်ပါတယ်နောက် mission ကရွေးချယ်စရာ3ခုပါပါတယ်အဲ့ဒီ3ခုတွေကတစ်ခုလုပ်ပြင်ရပါတယ်ပထမတစ်ခုက land on any utah in hospital even get 3 times in classic mode classic mode မှာ even get မြေပုံနဲ့ hospital ရဲ့ခေါင်းဝေါ်ကို၄ရင်းနဲ့ဆင်းရမှာဖြစ်ပါတယ်ဒုတိယတစ်ခုက land on any utah in a puzzleမီရာမာ3 times in classic mode classic mode မှာမီရာမာမြေပုံတွေက hippozo မြို့ရဲ့ကြိုက်တဲ့ခမှုပုံ၄ရင်းနဲ့ဆင်းရမှာဖြစ်ပါတယ်တတိယတစ်ခုက land on any utah in bukan sanhao 3 times in classic mode classic mode မှာ sanhao မြေပုံတွေက bukan မြို့ရဲ့ကြိုက်တဲ့ခမှုပုံ၄ရင်းနဲ့ဆင်းရမှာဖြစ်ပါတယ်အဲ့ဒီ3ခုတွေကတစ်ခုလုပ်ပြင်ရပါတယ်နောက် mission က give a light to 5 posts in moments moment တွေက post 5ခုမှာlight ခုစီပြရမှာဖြစ်ပါတယ်ဘယ်လိုလုပ်ရမလဲဆိုတာတခါလေးပြောပြပေးလိုက်ပါမယ်ဒီနေရာကနေကိုယ့်ရဲ့ profile နဲ့ဝင်ပါ moment နဲ့ဝင်ပါ moment နဲ့မှာ my status friend status popular status ရှိပါတယ် my status ထဲမှာရှိတဲ့ post တွေကို like ပေးလဲရပါတယ်friend status ထဲမှာရှိတဲ့ post တွေကို like ပေးလဲရပါတယ်popular status ထဲမှာရှိတဲ့ post တွေကို like ပေးလဲရပါတယ်။အဒီကက post 5ခုမှာ like 5ခုပေးရမှာဖြစ်ပါတယ်။ post 5ခုမှာ like 5ခုပေးမှာ give a like to 5 posts in moments mission အောက်မှာဖြစ်ပါတယ်။နောက် mission က win a classic match one time while wearing a military vest level 3 military vest တီကိုင်းညီ level 3ဝတ်ပြီးတော့ classic match ပွဲတော်ဝဲနိုင်အောင်ကစားမှာဖြစ်ပါတယ်။နောက် mission ကရွေးချယ်စရာ3ခုရှိပါတယ်အဲ့3ခုရာတစ်ခုလုပ်ပြင်ရပါတယ်ပထမတစ်ခုက K20 enemies with DP28 in classic mode classic mode မှာ DP28 တန်းတန်းနဲ့အကောင့်20တက်ရမှာဖြစ်ပါတယ်ဒုတိယတစ်ခုက K6 enemy with pistol in any mode ကိုကြိုက်တဲ့ mode မှာ pistol နဲ့6ကောင်တက်ရမှာဖြစ်ပါတယ်တတိယတစ်ခုက K20 enemy with M249 in classic modeclassic mode မှာ M249 တနက်နဲ့12កောင်တက်ရမှာဖြစ်ပါတယ်။အဲ့ဒီ3ခုတွေကတစ်ခုလုပ်ပြင်ရပါတယ်။နောက် mission ကရွေးချယ်စရာ2ခုရှိပါတယ်။အဲ့ဒီ2ခုတွေကတစ်ခုလုပ်ပြင်ရပါတယ်။ပထမတစ်ခုက K8 enemy with K98 in classic mode classic mode မှာ K98 ကတနက်နဲ့8កောင်တက်ရမှာဖြစ်ပါတယ်။ဒုတိယတစ်ခုက eliminate 50 enemy with K98 again in arena arena မှာ K98 ကတနက်နဲ့အကောင့်50တက်ရမှာဖြစ်ပါတယ်နောက်ဆုံးမစ်ရှင်က G7 and 500 damage in arena arena မှာ9500 damage ရယူရမှာဖြစ်ပါတယ်ကျွန်တော်ခုပြောပြပေးလိုက်တာကတော့ season 90 we 2 mission ဘယ်လိုဖြစ်ရမလဲဆိုတော့ပြပြပေးလိုက်တာဖြစ်ပါတယ်အားလုံးပဲအဆင်ပြေနိုင်ကြပါစေကျွန်တော်ကကြော်ကြီးပါ zero highlight ကပါနောက် video မှာထပ်တည်ကြတော့ပေါ့တတာ bye bye